Segaligo Ajin Jin Talipa, Didi Jin Talipa. What to Zalani did not tell Yamam Hobam? Easier had that did not tell Yamam Hobam. Emdaman then did a bidaman de Yarubo, Kanda de Saint Jin Yamamba. Tajam Segaligo Ajin Jin Talipa. Nega Pomodo Kuto Nepatello Yoke Jari Tiene Akuto Nepatello Nenele Pio Javami Menegaro Nenele Pio Kiri, Digni Pian Pio Bami
Yezine singo miedai. Adango jare nango nashure yadago dutire. Kopi daliba go dutire. Ayongava go dutu dai. Kundo lipsedi, agudo lipsedi. Kundo agudo mahode abhyaga nello kore deyali psepari. Yogiro ayong jujilai o. ตะเนโกกุฎโฑผิดตาเลดีญัสสีนานะคังชะเวอกุฎโฑผิดตาเลดีญัสสีนานะคังชะโกใส่เวตะคะตะกะมากุฎโฑเลมะหุอกุฎโฑเลมะหุเตอภยากัตตะตะโลမျိုးเลยไอ้อภยากัตตะกะเนดีไดผิดตาเว อภิยากตะอภิธรรมขันธ์จิ้นอโลอภิยากตะโลต้องเลยอุทุธะภิญปะทันจิ้นมาอภิยากตะโลต้องเลยตะชั่วเนียะนี้มาวิเป้ตะโลต้องเลยอโจพระพุทธเจ้าตั้งตนโลสรแล้ววิเป้โลต้องเลยอโจเตยาจาเพียงโยคีโร ยกุฏฐานนี้ได้ญัสสีนานะคังชาโกสัตติอายุง6บาฑาระ6บาเอราริกะเวกุฏโฑเลผิดติอกุฏโฑเลผิดติอภยากตะเลผิดติอภยากตะสรกุฏโฑเลมะหุอกุฏโฑเลมะหุเตอนิทาจาเพียงดีกะนิกะอกุฏโฑเบลโตตวามิ ယောဂီတို့မာကတ်တစ်ခုကိုသွားပြီမာကတ်တစ်ခုကိုသွားတော့အဲ့ဒီမှာဝေကျင်စရာတွေလောကျင်လောကျင်တာတွေအများကြီးပေါ့အာမာကတ်ကြီးကြီးပြီးတော့အရန်ကောင်းလာပဲတာယာလေတာယာပြီးတော့ဘာဖြစ်မလဲစိတ်ချမ်းသာမှုရှိတာပေါ့ဒီမာကတ်ကြီးကြီးဝင်သွားတာစိတ်ချမ်းသာမှုရှိတယ် ပစ္စည်းဥစ္စာကြည့်လိုက်တာလေလောကျင်တက်မဲ့မှုအာယုံကိုခံစားနေတယ်အာယုံကိုခံစားနေတယ်အဲ့ဒီအချိန်မှာကံကံအကျိုးကိုယုံကြည်တာတော့ဘာတော့ဘာမှမရှိဘူးအမြင်မှမဟုတ်ဘူးကံကံအကျိုးကိုဘယ်လိုဖြစ်တယ်ဒီဟာဘာညာအဲ့ဒီစိတ်ကမတွေးမိ ကြံပြင်းဒီစုပါမဂ္ဂကြီးတွေကိုရောက်သွားတဲ့အခါမှာတကယ်ဓမ္မကဘာတွေများဖြစ်နေသလဲကိုကတော့မသိဘူးလို့ကိုကတော့လိုချင်တဲ့လောဘစိတ်ကလေးနဲ့ကိုသိတယ်ဖြစ်စေမသိတယ်ဖြစ်စေဓမ္မတွေကတော့ဖြစ်နေပြီဘာဓမ္မတွေဖြစ်မလဲ မျက်စိနဲ့မြင်စရာနားနဲ့အာသံအတုသဖြင့်မျက်စိနဲ့နားပေါ့နားနဲ့အာသံတည်ခြင်းဆိုတဲ့ဖဒသဘာဝတရားဖြစ်ပါ၏ကျက်တေဆိုတဲ့ခံစားမှုဝေဒနာသဘာဝတရားဖြစ်ပါ၏မှတ်သားမှုသိဉာဏ်ဖြစ်ပါ၏ဝေဘွန်သုံးသစစ်စုံမှုစေတနာဖြစ်ပါ၏ ติโมวิญญาณဖြစ်ပါ၏ဒီအရာဝတ္ထုအပေါ်မှာယောဂီရောဒီဉာဏ်စီမုံလည်းရှိပါ၏သုံးကမုံလည်းရှိပါ၏နှစ်သက်မုံလည်းရှိပါ၏ရှင်းသာမုံလည်းရှိပါ၏ဒီအာယုန်ရဲ့အပေါ်မှာစေကလေးတည်နေတဲ့ စိတ်တေကကတာဆိုတာလည်းရှိပါ၏တခုပြီးတခုမြင်ဖို့အားထုတ်နေတဲ့ဝီရိယလည်းရှိပါ၏ဒီကြီးမှုတမန်တိလည်းရှိပါ၏ဘယ်မှာတည်ရာတော့မြစ္စာတမန်တိဒီအရာဝတ္ထုတွေပေါ်မှာတည်နေတာဒီပေါ်မှာတမန်တိတွေဖြစ်နေတယ်တော့အဲ့ဒါကြောင့်အကုသို့ကပို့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 ကြီးလာတာ အစောတရတိဘုမနိန္ဒရေလည်းဖြစ်ပါ၏စိတ်ရှမ်းသာမှုဘုမနန္တာလည်းဖြစ်ပါ၏ဒီ
ဒီအာယုံကမလွတ်သောစွန်ရှင်ထန်ရင်ဆိုတဲ့ဇီဝိတ္တိန်တရီလေးဖြစ်ပါ၏အမြင်မှားတဲ့မြစ္ဆာဒိဋ္ဌိလေးဖြစ်ပါ၏မာယေစွာကြံစီမှုဗံမြစ္ဆာသင်္ကပ္ပလေးဖြစ်ပါ၏မာယွေစွာအာထောက်မှုမြစ္ဆာသမန္တိလေးဖြစ်ပါ၏မတုံမလောက်အာထောက်မှုဝီရိယဘောလေးဖြစ်ပါ၏ မတော်မလောက်ဒီကြီးမှုတမန်ဒီဘိုးလည်းဖြစ်ပါ၏ဒီအပေါ်မှာစိတ်ကလေးကနစ်မြောပြီးတော့ပါသွားတာအဲ့ဒါဝီရိယယောတမန်ဒီယောပါသွားတော့တာပဲအခုတော့လုပ်တဲ့နေရာမှာလည်းတမန်ဒီကပါတယ်နောက်ပြီးတော့ဒီအာယုန်တွေကိုခံစားနေရတာမချစ်ဘူး ဒီအာယုန်တွေကိုခံစားနေရတာဘာလဲဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးမကြောက်ပါဘူးမကြောက်လန့်ဘူးအပင်ငရဲ့ကနေမကြောက်လန့်ဘူးအဲ့ဒီရှိမှလောရှင်မှုလောဘတွေလည်းဖြစ်တယ်ကုသအကုသမခွေးချနိုင်တဲ့မောဟလည်းဖြစ်နေတယ်မက်မိုးတဲ့အဘိဇ္ဇာအမြင်မှမှုမြစ္ဆာဒိဋ္ဌိအဲ့ဒါလည်းဖြစ်နေတယ် ငြိမ်သက်နေတယ်ရှိမြောင်မှုမပြတ်လွယ်မှုဒီပုံမှာတီးပြီးတော့လွန်ကုန်လိုက်တာအဲ့ဒါလည်းအလုံးနောက်ကနေအထောက်ပံ့ပေးတော့ယောဂီတို့ရဲ့စိတ်ဒီအာကောင်းတဲ့ကောင်စိတ်ရှင်းတာတဲ့စိတ်ရှင်းတာလိုက်တာနောင်တခြင်းလေးလာအောင်မေဆိုတဲ့ဒီအထောက်ပံ့ကြီးဖြစ်တယ်နောင်တခြင်းလေးလာအောင်မေလို့ဆိုတဲ့ဒီစိတ်ကလေးဒီယောဂီတို့တွေးတာမဟုတ်ဘူးလို့ အကုဏကရွတ်ဆိုလိုက်တဲ့ဒီသမာဝတရားအောက်ကနေစပေါ့တိန်ပေးထားတာ။နောင်တဲ့ကြီးလေးလာမယ်စိတ်ထဲမှာဆွေးဆွေးလန်းလန်းပဲ။အဲ့ဒါကြောင့်ယောဂီတို့သွားထားသမျှပြန်ပြောပြပါဆိုရင်အကုန်လုံးပြောပြနိုင်တယ်။အဲ့ဒါဘာဖြစ်လို့တော့လို့ပြီးရင်လောကြီးမှုလောဘ မကင်ရောက်သွားတဲ့အခါမှာလေတခါတခါကြရောတဲ့အဲ့ဒီလိုစိတ်ချမ်းသာမုံလို့မရှိဘူးဒါပေမဲ့အကုသိုလ်ရောအကုသိုလ်ပဲကောင်းတယ်လို့လည်းသိမပြောလို့မကောင်းဘူးလို့လည်းသိမပြောလို့အဲ့ဒီအနေထားကဘယ်မှာဖြစ်မလဲအမြဲတမ်းသွားနေကြစေ အမြဲတမ်းသွားနေကြစေဆိုတော့ရိုးသွားပြီပေါ့ကိုယ့်ရဲ့မျိုးလုံးတည်းမှာတအားကြီးထူးဆန်းတယ်လို့လည်းသိမှမြင်တော့ဘူးအရာဝတ္ထုတွေလည်းဒီတိုင်းပဲတအားကြီးဒီပုံမှာစိတ်ချမ်းသာလိုက်တာကောင်းလိုက်တာဆိုတော့စိတ်ကလေးမဖြစ်တော့ဘဲနဲ့ကောင်းလာလေးမဟုတ်မကောင်းတာလေးမဟုတ်ဥပ္ပခာလည်းလည်းရရှိမှုဥပ္ပခာသဘောတည်းဖြစ်ပြီးတော့လောကျင်တို့တတ်မဲ့မုန်းကလေးစိတ်နဲ့ရှင် တအားကြီးကောင်းလိုက်တာစိတ်ချမ်းသာလိုက်တာဆိုတဲ့အနေအထားမှာပါဘူးမြင်သမျှတော့လူရှင်တတ်မဲ့တဲ့မြေလုံးကလေးနဲ့ဟောကြည့်တည်ကြည့်စိတ်ထဲသွားရင်လေဟောကြည့်တည်ကြည့်ဟောကြည့်တည်ကြည့်စိတ်ချမ်းသာမုံတော့မပါဘူးဟောကြည့်တည်ကြည့်ဆိုရင်လည်းပဲအခုနကဓမ္မတွေဖြစ်ပါလေအခုနကဘုံတော့ဖာသာအာရိမခန္ဓာ၅ပါးပေါ့ဖာသာဝရဏသိညာစေရဏဝိညာ ဒီအာယုန်တွေပေါ်မှာကြံစီမှုရှိနေတယ်ဖြည့်ဖြည့်ဖြည့်ကြံစီနေတာဘုန်းတော်ကဘာဝေကောင်းလို့ဘာကဘလို့လဲသုံးသပ်မှုရှိနေတယ်ကြည့်နေရတာကတော့နှစ်သိမ့်မှုပီတိမဝေမှန့်သေးတယ်ဒါပေမဲ့သွားသွားကြည့်နေတာမျိုးလုံးကရှမ်းသာမှုဒုက္ခဒါဖြင့်ဒီမှာတော့ဥပ္ပခာဆိုရင်တော့ရှမ်းသာမှုဒုက္ခမပါတော့ဘူးစေယဒီကြီးမှုအေကဂရံ ဒီပေါ်မှာအားထုတ်နေတဲ့ဝိရိယတည်ကြည်နေတဲ့သမာဓိတည်နေတဲ့အနေထားဒီအာယုံကနဲ့မလွတ်သောဆွန့်ရှော့ပေးနေတာအမြင်တွေမှားနေတယ်မာယွန်းနဲ့ကြံစီမှုမာယွန်းနဲ့အားထုတ်မှုငါဘယ်လိုလုပ်ရမလဲဗာလိညာနဲ့အားထုတ်နေတာမာယွန်းနဲ့တည်ကြည်မှု ဘောဓရာတွေဝိရိယတွေသမာဓိတွေတည်နေတာတည်ကြည်လောကျင်မှုတွေ
แม่มองมุมนี้ตะคาเรอกองลงมาตั้วรอดาเวถ้าเจ้ายกิโรเสถิก็ตั้วได้คํามาถ้าศีลเนี่ยอุปมาไปไล่ตาบ่เสถิก็ตั้วได้คํามากระเมี้ยๆก็ตะคํามาไม่อยากพูดเนี่ยอสันตะจีหลุดท้าได้ณีท้าส่วนใหญ่ใส่ชั้นตามุนี้ရှိดิ ดาวก็จิจินมีจินได้สิกเลนี้ရှိดิเลยไอ้หลอโลภตะเมียวนอกโลภตะเมียวจ้ะรอโลชินตัดเม็ดได้สิกเลนี้ရှိดิตลอดอ่ายังตายาราเป็นก้องไล่ตาสิกชั้นตาไล่ตาโซเรอณีท้ารอบ่ผิดปูเอ้อล่ะโซยตัวอุปัคขะเนี่ยชินดิโลပြောดิไอ้หลออกุโตโลชินเนี่ยอกุโตมาเลยเว้นอกกะไล่ได้สิกเลนี้ถอกปั้นจ้อง ဒီစိတ်ကလေးတွေဟာယုံကြည်တော့အိမ်ရောက်တဲ့အထိနောက်သုံးလေးငါးနဲ့အထိမှတ်မိနေတဲ့တည်နေတယ်ဘသူကမှတ်အောင်လုပ်လိုက်တာလေအခုနကဓမ္မတရားအစုတွေကဒီလောက်လုပ်လိုက်မှတော့မှတ်မိပြီပေါ့အဲ့ဒါကမှအစုအစုအဖြစ်ပြောရမယ်ဆိုရင်ခန္ဓာ၄ပါးဖြစ်တာပဲအာယတနာနှစ်ပါးတွေးတာလေစိတ်ကလေးကတွေးတော့အာယတနာနှစ်ပါး ဒါနှစ်ပါးအတွေးကလေးတွေပါနေလို့ဒါအင်္ဒြိတို့ဇံတို့ဘောတို့ဒါလောကျင်မှုအလောလောကျင်မှုဒီတရားတွေပါနေတယ်။ဒါပြန်ဒါကတော့ဒါအချင်းချုပ်တွေအာယုံပြုလို့ရအောင် စေတီမဂ္ဂရေသွားတဲ့ခမန်တွေပဲနောက်ကဒီဓမ္မတေဟာအထောက်အပံ့ပေးထားလို့ဒီစိတ်ကဖြစ်တော့ဒီစေတသိက်တရားတွေပေါ့သောတာပုဂ္ဂိုလ်တို့ဒီအဘိဓမ္မာခဏကျင်းမှာစေတသိက်တရားလို့တော့မသုံးဘူးဓမ္မဝဝဋ္ဌာနတလို့သုံးတယ်တရားအစုတရားကဝေဖန်ပိုင်းခြားခြင်း အဲ့ဒီစေတသိက်တရားတွေနောက်ကလိုက်တယ်။နောက်ပြီးတော့ဒေါသစိတ်မရှင်းမသာဖြစ်တာဒီဒေါသစိတ်မရှင်းမသာဖြစ်တယ်။နောက်အာယုန်တစ်ခုခုကိုထိပါမှုရှိနေတယ်ဒေါသကလေ တိုင်ပြီးတော့ဟောနသိမ့်မကြည့်ဘူးဆိုရင်အဲ့ဒါဒေါသဒေါသကဘာပြောတယ်စိတ်မရှင်းတာမှုဒေါသစိတ်မရှင်းတာမှုရှိတယ်အာယုန်တစ်ခုခုမှထိပါမှုရှိနေတယ်ဒါဆိုရင်ဒေါသလို့မှတ်လိုက်ပါဒါပြန်အဲ့ဒီတော့ဒေါသဖြစ်ရင်လည်းဘာဖြစ်လို့ဒီဒေါသတွေက ပွားသွားတဲ့ကြီးရင်သွားတဲ့ဒီဒေါသတွေဟာဘာဖြစ်လို့တော်ရုံတန်ရုံနဲ့မပြောင်းနိုင်တာလေဒေါသဖြစ်ပြီဆိုကလေးကအတွေးကလေးနဲ့လေဟိုမှာအာယုံတော့သွားပြီးတော့ထိနေတဲ့ဖန်တာဒုက္ခဝေဒနာခံစားမှုဟိုပုံမှန်မှတ်သားနေတဲ့သိညာစစ်စောသုံးသနေတဲ့စေတနာတိနေတဲ့စိတ်ကလေး နာခန္ဓာ၄ပါးကမြေတမ်းဖြစ်တယ်။နောက်ဒီဒေါသဖြစ်เสียအကြောင်းကိုကြံစီတဲ့သုံးသပ်တယ်။ဒုက္ခမဖြစ်ပေနဲ့အဲ့ဒါဆင်းရဲမှုဒုက္ခတွေဖြစ်တယ်။အဲ့ဒီပုံမှာစိတ်ကလေးတည်နေတယ်။ဒါကြောင့်လဲသူကဒေါသဖြစ်ပြီးရင်ဖြစ်ရင်ဖြစ်ပြီးရင်ဖြစ်ရင်ဖြစ်တာ။အဲ့ဒီဒေါသဖြစ်ဖို့ဒီအကြောင်းအရာကိုပဲအားထုတ်နေတယ်ဒီပုံမှာတည်နေတယ်ဒီပုံကိုပဲတည်နေတယ် တော့စိတ်မရှင်းတာမှုတွေအကျင့်ချင်းဖန်မှန်ကိုကိုကိုပဲလုပ်တယ်ဒီအပေါ်ကမရွေ့သွားအောင်စိတ်စင်းရင်းနေတာကလေးမပြောက်သွားအောင်ထိမ့်သိမ့်နေတယ်ကျန်စီတာကလည်းအမှန်အားထုတ်တာကလည်းအမှန်ဒီကြည်မှုအမှားတွေရှိနေတယ်တော့ဘုံနဲ့ဆိုရင်လည်းပဲအားထုတ်မှုဘုံဒီကြည်မှုဘုံမတုံမလုံးအဟိရိကမတုံမလုံးမချင့်ဘူး မကြောက်ဘူးအပေလေးလေးသတိမထားတော့ဘူးသူတို့ဘက်ကပစ္စည်းဇေလိုမှုတွေဝေတဲ့မောဟပစ္စည်း
စိတ်ပြည့်စုံမှုပြပါတယ်နောက်ပြီးတော့စိတ်ကိုဒီဘောကနေရှိမြောက်နေဟုတ်တယ်ဟုတ်တယ်ထောက်ပံ့ပေးနေတယ်ဘယ်ကဟာမပြတ်လွယ်မှုအဝိခေပဒီတရားတွေဟာကိုယ့်ရဲ့ဒီဒေါသစိတ်ကိုထောက်ပံ့ပေးနေကြတယ်ဒီဒေါသစိတ်ကလေးကိုထောက်ပံ့ပေးနေတဲ့အတွက်ကြောင့်ယောဂီတို့ရဲ့နှလုံးသားထဲမှာဒီဒေါသတရားတွေကိန်းပြီးတော့ ဒီနေ့လည်းမပြောမနဲ့ပြန်လေးမပြောတော်တော်ဖြစ်တာတာကတော့ဒေါသနဲ့ပတ်သက်တော့နာအကုသို့မောဟမောဟကြတော့ကောင်းတယ်လို့လည်းမပြောဘူးမကောင်းဘူးလို့လည်းမပြောဘူးဒါပေမဲ့သူကယုံမှန်မှုရှိတယ်ပြည့်စုံမှုရှိတယ် စေကလေးပြင်းထွက်နေတာဒီမောဟယုံမှန်မှုဒီမောဟစာစကားလို့ပြောရင်ဝိစီကိစ္စဥဒိစ္စယုံမှားတယ်ဘုရားတရားသံဃာဘုံမှာလည်းယုံမှားတယ်ဓမ္မဘုံမှာလည်းယုံမှားတယ်စေကလေးတွေပြင်းထွက်နေတယ်အဲ့ဒါဒီမောဟ အဲ့ဒီတော့ယုံမှားနေတဲ့ရှင်ပြည့်နှွတ်နေတဲ့ရှင်ဘာတွေဖြစ်တယ်ခတ်တာတော့ပင်ညာတော့စေရဏတော့တိမှုစိတ်ကလေးတော့ဒါတွေဖြစ်တယ်နောက်ပြီးတော့ဒီပြည့်နှွတ်မှုအာယုံပေါ်မှာကျန်စီမှုတော့သုံးသပ်မှုတော့လျှက်လျူရှုမှုတော့စိတ်ကလေးကိုတဏှာတွေမှာတည်ထားတာတော့ဒါတွေဖြစ်တယ် ပြည့်နှွတ်နေတဲ့ရှင်ယုံမှားနေတဲ့အရှင်အဲ့ဒီယုံမှားမှုကိုပဲအားစိတ်နေတဲ့တိနေတဲ့လျှက်လျူရှုနေတဲ့အဲ့ဒီယုံမှားမှုမပြောင်းသောအောင်စိတ်စရတဲ့တိတ်ကိုဆုံးချုပ်ပေးနေမာယေစွာကျန်စီမေမာယေစွာအားထုတ်မေဝိရိယနဲ့အားစိတ်ပြီးတော့ဒါကိုပဲအာယုံပြုနေမယ်မချေဘူးမကြောက်ဘူး တွေ့တော့ယုံမှားမယ်တွေ့ဝင်နေမယ်ဒီဘောကိုပဲစိတ်ကလေးကိုရှိမြောက်နေမယ်ဟုတ်တယ်ဟုတ်တယ်လို့အဲ့ဒါကြောင့်အဲ့ဒီဝိဇိကိစ္စနဲ့ဥဒိစ္စမပြောက်တော့ဘူးအဲ့ဒါဆိုရင်မောဟကကြီးတဲ့ကြီးပြီးတော့အဲ့ဒါဒုက္ခရောက်တော့တာပဲနောက်မှာအဲ့ဒီဓမ္မတွေထောက်ပံ့နေလို့ အဲ့ဒီဓမ္မတွေထောက်ပံ့ထားလို့ဒါဆိုရင်အခုယောဂီတို့ဒါကုသိုလ်နဲ့အကုသိုလ်အချင်းချင်းပြောလိုက်တာယောဂီတို့ရွှေတော်ဘုရားကိုသွားလို့ရွှေတော်ဘုရားကိုသွားလို့ဝမ်းမြောက်တဲ့ကြီးညိုတဲ့ကံကံရဲ့အကျိုးကိုလည်းယုံကြည်ရေပေါ့ငါကုသိုလ်လုပ်ရင်တော့ ကောင်းတာလုပ်ရင်တော့ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်တော့မကောင်းတာဖြစ်မယ်ဆိုပြီးတော့ရွှေတော်ဘုရားကိုရောက်သွားတရှုကလည်းဘာရင်လို့မဟုတ်အဲ့ဒီတော့စိတ်ကလေးမပါဘူးရွှေတော်ဘုရားကိုရောက်သွားဒါဆိုရင်ရွှေတော်ဘုရားကိုရောက်သွားတဲ့လူနှစ်ဦးတုံးတဲ့လူမတူတော့ဘူးကြီးညိုတာတော့လူတိုင်းကြီးညိုတယ်ဝမ်းမြောက်ကြီးညိုတယ်ပေါ့ ဝမ်းမြောက်တော်တော်လေးပဲကံကံရဲ့အကျိုးကိုသိလို့ရောက်သွားတဲ်ပုဂ္ဂိုလ်နဲ့မသိလို့ရောက်သွားတဲ်ပုဂ္ဂိုလ်အဲ့ဒီတော့နှမျိုးရှိမယ်အဲ့ဒီတော့ဖြစ်နေတဲ့အခါမှာလည်းပဲယောဂီတို့စိတ်ကလေးကတော့ခတ်တာတော့ဝေဒနာတော့သင်ညာတော့စေဒနာတော့ဓာရီဟာထောက်ပံ့နေပေးနေတယ်အဲ့ဒီအာယုံတွေပေါ်မှာဝိတဝိဇရံပိတိဓာရီကထောက်ပံ့နေပေးနေတယ် အဲ့ဒါကြောင့်လေယောဂီတို့ဒီစိတ်ကလေးဟာဒီလိုဖြစ်နေတာဘသူတူတရားကမှဖန်ဆင်းလို့လည်းမဟုတ်ယောဂီတို့ကပြုပြင်နိုင်လို့လည်းမဟုတ်ဘူးကိုယ်ကောင်တွေကသူ့ဟာသူအများကြီးလုပ်သွားတာအများကြီးလုပ်သွားတာတခါတခါတော့ဝမ်းမြောက်နေတော့မဟုတ်ဘူးဒီတိုင်ပဲကံကံရဲ့အကျိုးကိုတော့ယုံကြည်တယ်တော့ဝမ်းတော့မမြောက်ဘူးကုသိုလ်စိတ်ကလေးနဲ့ အမြဲတမ်းသွားနေတာဆိုတော့
Eri lobjin lebe gunaga dhamma bega thok bande bebi ro. Dhamma ne thok bande bebi ro eri zegle de eri lobjin ira. Na kanda ro vidya vizara didiya de noga de thok bande beta. Tajau beyama lagam se dhammagu akolumbi dhamma jau. Dhamma jau pshin ira. အကုသိုလ်စော်လေဒီလိုပဲလိုချင်မှုလောဘဖြစ်မဲ့ဒေါသဖြစ်မဲ့မောဟဖြစ်မဲ့အဲ့ဒီလိုလောဘဒေါသမောဟမပြောက်သောခြင်းသည်နောက်ကဓမ္မတွေကထောက်ပံ့ပေးနေကြလို့အထောက်ပံ့နေပေးနေကြလို့ဒါကြောင့်တော်ရုံတန်ရုံမပြောက်နိုင်တာဒါပြေဘုရားတို့ဆက်ပြီးတော့ကုသိုလ်လေးမဟုတ်အကုသိုလ်လေးမဟုတ်တဲ့အနေ အဘိဓမ္မာစကလုံးအရသုံးမယ်ဆိုရင်အဗျာကတ္တဓမ္မကုသလဓမ္မအကုသလဓမ္မအဗျာကတ္တဓမ္မအဗျာကတ္တတရားအဗျာကတ္တတရားဆိုတာအကျိုးဘယ်အကျိုးလဲဝိပ္ပဝိပါကဝတ်ဆိုတာအဲ့ဒါဝိပ္ပဆိုတဲ့အကျိုးခန္ဓာအကျိုးခန္ဓာကိုအဗျာကတ္တလို့ပြောပါဤ စကုဝိညာဉ်သောတဝိညာဉ်ကာနဝိညာဉ်ဇီဝဝိညာဉ်ကာယဝိညာဉ်အဲ့ဒီဝိညာဉ်တွေဟာတဲ့ဒါဝိညာဉ်တို့ဝိညာဉ်ဝိညာဉ်ဆိုတဲ့ဒီစိတ်ကလေးဒီအဲ့ဒါအဗျာကတ္တတရားပဲဝိပ္ပအကျိုးခန္ဓာစာထဲမှာတော့ဘယ်လိုပြောထားလဲဆိုရင် အကျဉ်းခါနဲ့လွန်ကင်းပြီးတော့အခါကဟောအတိတ်ဘဝကလို့ပြောတယ်။ကာမနဲ့ဆိုင်တဲ့ကုသိုလ်ကံကိုပြုအပ်ပြီးသည့်အဖြစ်စေဘူးအပ်ပြီးသည့်အဖြစ်ကြောင့်ကုသိုလ်ကံကိုကာမနဲ့ကာမဝဇ္ဇနကုသိုလ်ကံကိုပြုအပ်ပြီးသည့်အဖြစ်စေဘူးအပ်ပြီးသည့်အဖြစ်ကြောင့် လျှက်ဒီရှုမှုဥပက္ခနဲ့တကားဖြစ်သောအကျိုးဝိပ္ပဖြစ်သောအစင်းယူပါယုံလျင်အာယုံရှိသောယူပါယုံကိုအာယုံပြည့်ရဲ့မြင်သိစိတ်စေကုဝိညာဉ်သည်မြင်သိစိတ်မြင်သိစိတ်စေကုဝိညာဉ်သည်ဖြစ်စေဖြစ်၏ထောအခါတွေ့တိမှုဖန်တာသည်ဖြစ်ဒါဆိုရင်ယောဂီတို့မြင်တိုင်းကြားတိုင်း နရှူတိုင်းယတတိတိုင်းတွေ့တိတိုင်းတွေ့တိုင်းမပါသေးဘူးမြင်လိုက်တာနဲ့ကုသိုလ်လေးမဟုတ်ဘူးအကုသိုလ်လေးမဟုတ်ဘူးဒီတိုင်းပဲဆိုရင်အဗျာကတ္တစိတ်လို့ပြောပါလေအဗျာကတ္တစိတ်မြင်စိတ်ကြားစိတ်နရှူစိတ်ယတတိစိတ်တွေ့တိုစိတ်တို့သည်ဘာမှအဖြူအမေးမပါသေးရင်အဗျာကတ္တစိတ်လို့ပြောပါ၏ဘုံလို့ ဘရိဇသမုပ္ပါဒ်နဲ့ပြောဝိပါကဝို့လို့ပြောပါ၏ဝိပ္ပဇိတ်လို့လည်းပြောပါ၏အကျိုးတရားခန္ဓာတည်းမှာအကျိုးတရားတွေဆိုတာရှိတယ်အဲ့ဒီအကျိုးတရားအဲ့ဒီစိတ်ကလေးတွေဖြစ်ရင်ဘာဖြစ်တယ်လဲနံခန္ဓာ၄ပါးလုံးဖြစ်ပါတယ်ဖတ်တာလေးဖြစ်ပါတယ်မြေယုံမြတ်တတ်တတ်ဆိုရင်သူ့ကိုနောက်ကနေ supporting ပေးထားတယ် နောက်ကနေပါနေတာလို့ဖန်တာလေးပါတယ်ဝေရဏသိညာစေရဏတိမုတ်ဝိညာဉ်လျှက်လျူရှုမှုဥပက္ခနောက်စိတ်ရဲ့ဧကဂတနောက်အစောတရာတိမုတ်ဣန္ဒြေကလည်း၃လေးပါလားဣန္ဒြေ၃ပါလားအစောတရာတိမုတ်အားစိတ်ပြီးတော့တိမုတ်ကကိုယ်ကိုလွှမ်းမိုးထားတယ်လျှက်လျူရှုမှုစောင့်ရှောင်းမှု နောက်ပြီးတော့ဘာတွေရှိမလဲအဲ့ဒါတွေကနှလုံးသွင်းမှုဒါတွေရှိနေတယ်ဒါနောက်ကထောက်ပံ့နေအဲ့ဒါလေးတွေပါနေဒါကြောင့်မြင်မြတ်ကြားမြတ်
Minga mien jaka ma mien segle mane nogane. Rilo pada warananda nya zirena, winya zure disegle dia top bangaro bavida. Todo aji e ne tamaude dwejao. Truga mien yung mien jia yung mien. Kudo ye a jo ane ne bepinida. Awemado, Rilo adiza. Hello, Nanda Yari. စေတသိက်တရားတွေပေါ့အဲ့ဒါလေးတွေပါနေတယ်။ဒါပြင်အဲ့ဒီအချိန်မှာအစုစုအပြင်ပြောမယ်ဆိုရင်တော့နာဂန္ဓာ၄ပါးလေးဖြစ်မယ်။တွေးတွေးတဲ့အာယတနနှစ်ပါး၊ဓာတ်နှစ်ပါးပြောရရင်တော့နည်းနည်းအတွေးကလေးပေါ့နာဂန္ဓာ supporting page အာဟာရသုံးပါးအိန္ဒြေသုံးပါးဖာသတဘဝေဒနာတဘဝသဉ္ဇဏတဘဝစေတနာတဘဝစိတ်တဘဝခန္ဓာပြင်လေး၄ပါးဝေဒနာသဉ္ဇဏသင်္ခါရဝိညာဏအမျိုးအမည်ပဲကိုယ်လေးသဘောတရားကတော့ဒါတွေဖြစ်သွားတယ်။နောက်အိန္ဒြေအပြည့်စုံမနေအိန္ဒြေမနောဝိညာဏတ္တစေခောဝိညာဏတ္တဓမ္မယရဏဓမ္မတ္တပြီးတော့ဘာတွေပါမလဲ စန္ဒစန္ဒရှိတယ်အဒီမောက္ခမနတိကာယနှလုံးသွင်းတဲ့တတရမြေစတတရမြေဇတ္တတံတဏျာတွေမှာစိတ်ကလေးတည်တဲ့ဥပက္ခံသဘောဒါလေးတွေလည်းရှိနေတယ်ဒါဆိုရင်ယောဂီတို့ကုသိုလ်အကုသိုလ်လို့လည်းမယူပဲမြင်ယုံမြင်နေဆိုရင်လည်းပဲ နောက်မှာဓမ္မတည်းအများကြီးပါပါတယ်။မြေယုံမြင်တဲ့အချိန်မှာဝိတေဝိဇာရဆိုတဲ့သုံးသပ်မှုဉာဏ်စီမှုဒါတွေတော့မပါသေးဘူး။မြေယုံမြင်တဲ့သုံးသပ်မှုမရသေးဘူး၊ဉာဏ်စီမှုမရသေးဘူး။အဲ့ဒီအချိန်မှာလည်းပဲအဲ့ဒီအချိန်မှာဖြစ်တဲ့စိတ်ကလေးကဘုရားကတ္တစိတ်လို့ပြောတာပဲ။ဘုရားကတ္တစိတ်ဘာမှမယူဘူးတည်တဲ့ ကုသိုလ်အနေနဲ့မယူဘူးအကုသိုလ်အနေနဲ့မယူဘူးအဲ့ဒါကဘုရားကတ္တစိတ်စေကုဝိညာဉ်ဖြစ်မဲ့အဲ့ဒီဝိညာဉ်ရဲ့နောက်မှာနံခန္ဓာ၄ပါးလိုက်မယ်အဲ့ဒါဒီအပြာကတ္တအရိယာတွေနေတဲ့ယဟန္တာတွေနေတဲ့စိတ်တခါတခါလည်းပဲဒါယောဂီတို့လည်းဖြစ်တယ်ပေါ့တိတ်တိုင်းမြင်ယုံမြင်နေဘာမှမလုပ်ဘူးမြင်ယုံမြင်နေဘာမှမရှိဘူးဆိုရင်တော့အဲ့ဒါ အပြာကတ္တစိတ်အကျိုးဝိပ္ပစိတ်လို့ပြောတယ်။လောကီတို့အတွေးနဲ့ပတ်သက်လို့ဘုရားတို့စေကလေးသုံးခု။ရောရောပြောရင်တော့မနောဓာမနောဝိညာဏဓာ။ဟောအဘိဓမ္မတ္တသင်္ခါဟလို့ပြောရင် တံပတိဆိုင်တံတယနာပံတံတယနာကနှစ်ပါးတံပတိဆိုင်တစ်ပါးအာယုံကိုသိယုံမြတ်စေကလေးတစ်ခုအဲ့ဒါကိုမနောဓာတ်လို့ပြောတယ်အာယုံကိုသိယုံမြတ်ဆိုတာဝိညာဉ်ကိုပန္နာတတ်အကြည့်လို့ပေါ့စေအကြည့်ဆိုတာအဲ့ဒါပဲမနောဓာတ်စေအကြည့်ဆိုတာအာယုံကိုသိကံမြတ်စေကလေး တော့တံတိုင်းစံပြီးရင်တန်တီရဏဆိုတာရှိတယ်။တန်တီရဏကလည်းဝမ်းမြောက်တဲ့တန်တီရဏအာယုံကိုဟောဝမ်းမြောက်တာလည်းမဟုတ်တဲ့ရိုးရိုးတန်တီရဏဆိုပြီးတော့နှစ်ပါးရှိတယ်။သူကြတော့အာယုံကိုအထုတိတယ်။မနောဝိညာဏတ္တဘုရားဗိဓမ္မာတိမာတော့မနောဓာတ်မနောဝိညာဏတ္တတော့အသုံးများလိမ့်မယ်။ အဘိဓမ္မတသင်္ခာသဉ္ဇဉ်မှာတော့သံဝရဇ္ဇံတန်တီရဏဆိုပြီးတော့ဒီလိုလေးအဓိကဖော်ပြထားပါတယ်။သံဝရဇ္ဇံတန်တီရဏဆိုရင်တော့နည်းနည်းလေးပေါ်ပြီးတော့တိကျမှုသဘောလို့ရှိတယ်။ဒါပြင်အတွေ့ကလေးတစ်ခုတွေ့တဲ့အခါမှာပရမဥဆုံးအာယုံကိုသိယုံမြပြီးတော့မှအာယုံကိုအထုတိတာ။အာယုံကအထုတိတာကြတော့မနောဝိညာဉ်အာယုံကသိကမြတ်ဆိုရင်တော့မနောဓာတ်
Ayo digamia zoro bari gole asingo digamia adango digamia adwe digo digamia adwe go digamia adwe digo adwe digamia digamia adwe go digamia digamia pshinte zegli ari lo pshinte yin lebe duye noga taupan bethare Adega, dirty mudo, kanza mudo, mada mudo, siso mudo, di mudo, eri nankanda, nandiyariga, topam beta. Digam yam jibo. Tomo ayungo, tu digo, adwe. Diga kamaneme, wamyalo pisi, wamyal jimishigo pisi. Arima Jansi Mumle, Donga Mumle, Layani Shumule, Saye Dia Dine Tari, Takare Yogiroye, Nokema, Takare Bani, Dajo Disegleti, A Duegle the Ku Aumian Dore, Dimugle the Ku Aumian Dore. Tazo ye mando dhane mando wunyananda. Mando da zora aji, mando wunyananda zora aji go mi biro pshete segale. Ani segale dwe pshete yogi roga o dhidama de dilo thakpa mu baba yula. We the wizard of Bidin Duga Gagras ready the body are we? Oh, no, God, talk man in Pinny by your love, the moon, eh? Domina the Nazareno, Saint Janda Moon, eh? Sunshine Moon, eh? Navido, Dimoka, Sumbia, Jim, and the Garan, the Lombin Jins already, the Yanwe. Are young or do you? ด้วยกรรมเนี่ยพี่ดีๆเนี่ยอกงลงป่าตัวมาดิถ้าสวยพ่อหลวง ตัมปะไดสัยตัมปะไดสัยสระอายุวะติยุญญะมโนฐานะตุริตันติระณัจจะโรมโนวิญญาณะฐานะตุริตันติระณะมาเลยเวโทมนัตตะตันติระณะอุปะขะตันติระณะสุวิโรนัปปาสิบาลิโทมนัตตะสระวัญญะวันตาโกเวตันติระณะสงสันดาอุปะขะสระกะโรวัญญะมุโรเตมิสิหุดิไดยุโยสงสันยุญญะสงสันดา Hari lo song zane kama lebe noga na kanda re pshidawe. Wida wizara re pshidawe. Yali ushunga ubaka re pshide. Ubaka na shen ubaka re pshide. Wamyabungne shen ye domananda do varo pshide. Nabira di diyari no dhamma de duhadu dakhare vandwara. Tikung re pshime. Diyari wa sanchantare siwiti indire sore dhamma de pshime. Dimaka Sumbia Jim and Adigara and Longan Jim and Jimmy Elare Aloha Yogi or Logara, the Kuma Mashiva, who did a Joe Wingman and the Yadu, do look to Logara. Dina and the Yadu have do look to Logara, go Logara, the Kuma Mabau. Go Logara, the Kuma Mabau. Tabi yogi roga loba pshimana koma bahu, dhota pshimana koma bahu, moha pshimana koma bahu, kudone badalo bhapshimale koma bahu. Yako mienai jale ma kudole maho akudole maho den deta, koba mana mabahu tu dhavava deyarui vei. Dhavava deyare du lo jen jajin da pshade.
ဝိတုရေခမမနောဌာနဲ့မနောဝိညာဏံဒါကောဘာသနာဆိုတော့မပါဘူးသူ့လုံသူ့လုံသွားတာဝရဏံကလည်းခံစားတာတင်ညာကလည်းမှတ်သားသွားတာစေတနာကလည်းဆစ်ဆိုးသွားတယ်ကောဘာမဝင်ပါရခြင်းမရှိဘူးမနှင်းတွေကတည်သွားတယ်ဥပကင်းတွေကလည်းရည်ရွှေရှုသွားတယ်စေဝိတ္တင်တွေကစောင့်ရှောက်ပါတယ်ဒီတရားတွေယောဂီတို့ရဲ့ဉာဏ်ထိပ်မှာဝင်နေတဲ့အတွက်ကြောင့် ဒါဆိုရင်ဘုံတော်ကုဒ်ကလည်းညတ္တာတွင်မှပြီးသွားတဲ့အနေထားကကုသိုလ်အကုသိုလ်အပြာကတ္တနာကျင်းဖြစ်ပုံယောယောဒီကုသိုလ်လောလောခြင်းမှုလောဘအကုသိုလ်ကြံတမ်းမှုဒေါသအကုသိုလ်မသိမှုမောဟအကုသိုလ်ကုသိုလ်နဲ့ပတ်သက်လို့ ကုသိုလ်နဲ့ပတ်သက်လို့ကတော့ဒါညီတဲ့ကံမှာကြားတဲ့ကံမှာရွှေတော်ဘုရားကိုမြင်နေခံခိုင်းအကျိုးကိုလည်းယုံကြည်ပြီးတော့တေတေချာချာဝန်တာဖြစ်တာရေခံခိုင်းအကျိုးကိုယုံကြည်လို့တော့ဘာဟုတ်သူတော်ဘာခေါ်လို့တခုခုပေါ့ရောက်သွားတယ်ကိုယ့်ရဲ့စိတ်ထဲမှာဒါအကြီးစိတ်ထဲမှာမရှိဘူးဆိုရင်လည်းတမျိုး ဒါပြန်အဲ့ဒီလိုမျိုးမျိုးကုသိုလ်စိတ်ကလေးဗေနံမှာဘယ်လိုပဲဖြစ်ဖြစ်ဖြစ်ပြီးဆိုရင်တော့အဲ့ဒါတွေ့တိမုံတော့ဝေဒနာသင်ညာသင်္ခါရတွေဖြစ်တော်တာပဲလေဉာဏ်စီမုံသုံးတာမုံမှတ်တာမုံရှင်းတာမုံစေယဒီကြီးမုံဒါတွေလည်းဖြစ်တော်တာပဲဒါလေးတွေလည်းဖြစ်တော်တာပဲဣန္ဒြေတွေလည်းဖြစ်တာပဲ ကုသိုလ်စရတ္တမံတည်းတိရောတမံသင်္ကပ္ပရောဒါရီလည်းဖြစ်တာပဲဘောရီလည်းဖြစ်တာပဲမလို့ရင်မှုအလောဘတွေမပြည့်စည်စေမှုအဒေါသဒါရီလည်းဖြစ်တာပဲရှင်းတာကြောက်တာလည်းဖြစ်တယ်မရေကိုကြောက်တယ်မကောင်းမှုလောမှာရှင်းလာမယ်ကိုရင်းကြီးစိတ်တွေပေါ့ပါပြီးတော့ဖြစ်လာမယ် အဲ့ဒါဒီယောဂီတို့လောက်တာတခုမှမပါဘဲနဲ့ဓမ္မတွေကတခါရင်နောက်ကနေဆပေါ့တင်းပေးထားလိုက်တာနောက်ကနေထောက်ပံ့ကြီးပေးထားလိုက်တယ်အဲ့ဒီမှာနောက်ကထောက်ပံ့ပေးတဲ့အကောင်လေးတွေကိုနည်းနည်းလေးရှင်းပြပေးပါမယ် ခန္ဓာ၅ပါးဖြစ်တာကတော့ယုတ်ပြီးတော့သိပြီ။နောက်ပြီးတော့အာယုံတစ်ခုမှာကုသိုလ်အာယုံပဲဖြစ်ဖြစ်အကုသိုလ်အာယုံပဲဖြစ်ဖြစ်ကြံစီမှုဆိုတာရှိရတယ်။ကြံစီမှုမရှိရင်ကုသိုလ်လည်းဖြစ်လို့မရဘူးအကုသိုလ်လည်းဖြစ်လို့မရဘူး။သုံးသပ်မှုဆိုတဲ့ဝိဇ္ဇာရာလည်းရှိရတယ်။သုံးသပ်မှုမရှိဘဲနဲ့ကုသိုလ်လည်းဖြစ်လို့ဖြစ်လို့မရအကုသိုလ်လည်းဖြစ်လို့မရ။ နှစ်သက်မှုပီတိဒီအရာဝတ္တုပေါ်မှာနှစ်သက်နေတဲ့ပီတိဆိုတာလည်းရှိရတယ်ရှမ်းတမ်းမှုဒုက္ခဆိုတာလည်းရှိရတယ်စိတ်တည်ကြည်မှုဧကဂရာဆိုတာလည်းရှိရရှိနေကြတယ်ဒီတော့မှသူကဒီပေါ်မှာအကုသိုလ်တွေလုပ်လို့ရမှာစိတ်ကလေးကတနုံလုံးတစင်းစင်းတလို့ဖြစ်မှာကုသိုလ်ဆိုရင်လည်းကုသိုလ်ပေါ့ အကုသိုလ်ဆိုရင်လည်းအကုသိုလ်အထက်မြောက်မှာပြီးတော့ယုံကြည်တယ်ကိုယ့်ရဲ့ယုံကြည်ချက်ဆုံးဖြတ်ချက်အတိုင်းအားထောင်မှုတွေရှိတယ်အောင်းမဲ့မှုတွေရှိတယ်တည်ကြည်မှုတွေရှိတယ်သိမှုတွေရှိတယ်ရှမ်းသာမှုတွေရှိတယ်စွန့်ရှောက်မှုတွေဒီပေါ်မှာဒီအာယုံကမလွေသွားအောင်ဒီအာယုံကလွေမသွားအောင်စွန့်ရှောက်မှုတွေရှိတယ်
ကောင်းတဲ့ကုသိုလ်အတွက်ဆိုရင်တော့ကောင်းတဲ့ကောင်းတဲ့ဒီမြင်မှုတွေမကောင်းတဲ့အကုသိုလ်အတွက်ဆိုရင်တော့မကောင်းတဲ့ဒီမြင်မှုတွေဒီမြင်မှုတွေမှာမကောင်းတဲ့အနေထားကောင်းတဲ့အနေထားကျန်စီမှုတွေမှာကောင်းတဲ့အနေထားမကောင်းတဲ့အနေထားအားထားမှုတွေမှာကောင်းတဲ့အနေထားမကောင်းတဲ့အနေထားအမေမှုတွေမှာကောင်းတဲ့အနေထားမကောင်းတဲ့အနေထားဒါတွေပါနေတယ်ဒါတွေပါနေ ဘဒုံမလို့ယုံကြည်ရယ်ယုံကြည်လို့ပဲသူကအားစိတ်တယ်အောင်းမေးတယ်ဒီကြည်တယ်မကောင်းမှုလို့မှမရှိဘူးရှက်တယ်ပေါ့မကောင်းမှုလို့မှမကြောက်ဘူးကြောက်တယ်အကုသိုလ်ဆိုရင်တော့မကြောက်ဘူးကုသိုလ်နေရှင်ရင်တော့မကောင်းမှုလို့မှလည်းရှက်မှကြောက်မှာပဲအကုသိုလ်လုပ်နေတဲ့ဘုရားဒါတွေမရှက်မကြောက်တော့ဘူးနောက်ပြီးတော့အဒီမှာလောဘဒေါသမောဟ ကုသိုလ်ဆိုရင်တော့အလိုဘအဒေါသအမောဟအကုသိုလ်ဆိုရင်တော့အဘိစာရင်းများမယ်လိုချင်မှုကုသိုလ်ဆိုရင်တော့မလိုချင်မှုတွေလည်းရှိမယ်ဒေါသတွေလည်းမဖြစ်ဘူးပေါ့ဆိုတော့အဲ့ဒီလိုဓမ္မတရားနောက်ကနေတခါလေးလိုက်တော့တာဒါဖြင့်ဒီစကားလုံးတဲ့ဒီဓမ္မတွေကဟေးထွက်ကြဟေးထွက်ကြဟေးလို့ဘယ်သူမှပြောစရာ ကိုယ်တော်မှဒီမှာစောင့်တိတ်မှာပါလို့ဖတ်ကြည့်လို့အခုမှတွေ့တာဒီဟာတွေကဘယ်သူဖြစ်စည်းပေးလိုက်တာလဲဘယ်သူမှဖြစ်ပေးလိုက်တာမဟုတ်ဘူးအဲ့ဒါဝိပါကဝတ္တရားတွေဆိုတာအဲ့ဒါပဲအဲ့ဒီဝိပါကဝတ္တရားတွေကအမျိုးမျိုးရှည်လေလိုက်တော့ကိလေသာဝတ်ဖြစ်သွားတယ် ကောင်းတဲ့ရှင်လေးမှုဆိုရင်တော့ကိလေသာဝတ်မဖြစ်ဘူးပေါ့မကောင်းတဲ့ရှင်လေးမှုဆိုရင်ကိလေသာဝတ်ဖြစ်သွားတယ်ဒါဖြင့်ဒီဓမ္မတွေယုတ်ပြီးတော့ဓမ္မတွေသူဟာသူတခါလေးလာပြီးတော့ဖြစ်ကြတော့တာဒီစိတ်ကလေးတွေကနောက်ကနေဒီကောင်းတွေတခါလေးလာပြီးတော့အကျိုးတွေပေးကြတော့တာကိုယ်ကမသိဘူးလို့ အဘိမေသူကတိတိဖြစ်စေမတိတိဖြစ်စေဒီကောင်းတွေကနောက်ကနေပြီးတော့စုပ်ဖို့ဒိန်းနေပေးနေတယ်ဒီကောင်းတွေပေးနေပါယောလားလို့စင်ကျင်သုံးသတ်တဲ့ဟာပေါ့အဲ့ဒါအဘိဓမ္မပေးဩကုသိုလ်စိတ်ကလေးတွေဖြစ်တယ်အကုသိုလ်စိတ်ကလေးတွေဖြစ်တယ်ဒီစိတ်ကလေးတွေနဲ့တကွာအတူတကွာဘာတွေထပ်ဖြစ်တယ်လဲ ဟိုဒီတရားတွေဖြစ်ပါယောလားကျင့်စဉ်လောကမှာလောကကြီးမှာဒီသဘာဝတရားတွေဟာကျင့်နေနေကြပါယောလားလှုပ်ရှားနေကြပါယောလားငါလည်းမဟုတ်ပါလားအတိတ်ဘဝကလူဘဝကိုရခြင်းလိုခြင်းခြင်းဘဝခန္ဓာကိုရအောင်တောင်းတခြင်းဆိုတဲ့ဒီအကျိုးတရားတွေကြောင့်ဒီဓမ္မတွေဒီစကားလုံးတွေဟာအော်တိုပါလာတယ် ကဲလိုချင်ဦးမလားတဲ့ဘဝခန္ဓာကိုရအောင်တောင်းမယ်ဆိုရင်တော့စိတ်ကလေးတွေဖြစ်တော့မဖြစ်ရင်ဒီအလုံးတွေအမြဲတမ်းပါနေအောင်ငါဖြစ်စည်းပေးမယ်မလိုချင်လို့မရဘူးသူတို့လုံးလိုက်တာကိုယ်ခံလေးဘာဖြစ်သွားတော့အကုသိုလ်ဘက်ကိုလုံးလုံးရောက်သွားတော့တာပဲခေါင်းတော်မဖော်နိုင်တော့ဘူး ကောင်းတော့မဖော်နိုင်တော့ဘူးဒါဖြင့်ဒီဘဝခန္ဓာရှိရင်ဒီနောက်ကနေဟာမဖြစ်ဖြစ်အောင်တွန်းပေးတဲ့အကောင်တွေဆိုတာရှိနေတယ်ကုသိုလ်ရာမလည်းရှိနေတယ်အကုသိုလ်ရာမလည်းရှိနေတယ်ဒါကြောင့်ကောကဥစည်းဥဆောင်ဖြစ်တဲ့ဒီစိတ်ကလေးကိုသာကောင်းတဲ့ဘက်ကိုလှစ်ပေးဟောကောင်းတဲ့နောက်ကနေကောင်းတဲ့ဘက်ကိုတခါလေးစိတ်ကပါတာ စေကရခန္ဓာတံပြီးတော့ဟောကောင်းလေးစပေါ်တင်းပြလိုက်တာကိုယ်ကလည်းကောင်းတဲ့ဖက်ရောက်သွားတာပေါ့မကောင်းတဲ့ဘက်ကလေးစိတ်ကလေးဥတည်ပြလိုက်တာနဲ့နောက်ကနေဒီကောင်းလေးလိုက်ပြီးတော့ဖြစ်စည်းပြလိုက်တာတခါလေးခေါင်းတော်မဖော်နိုင်တော့ဘူးဒီသဘောရှိတယ်ဒါကြောင့်ယုံကြည်တော့ကတော့ဒီကောင်းလေးလိုက်ပါမလိုက်ပါနဲ့လို့လေပြောဖို့မလိုဘူးပြောစရာလေးမလိုဘူးတိုက်တွန်းလို့လေမရဘူးဒါပြန်ကောကခေါင်းတည်ပေ
အကုသိုလ်မဖြစ်စေဘဲနဲ့ကုသိုလ်စိတ်ကလေးသာဖြစ်အောင်အမြဲတမ်းတည်ထားနေရမယ်ကောင်းတဲ့ဘေးရ။ကောင်းတဲ့ဘေးရဟောနောက်ကအကောင်းတဲ့နန္တရားတွေဝိတ္တဝိဇ္ဇာတွေအလကနောက်ကလိုက်တာ။ဓမ္မတွေနောက်ကတပြုံတခဲကြီးလိုက်ကြလို့လား။အဲ့ဒါဆိုရင်ကောကောင်းတဲ့ကောင်းတဲ့ကုသိုလ်ဖြစ်လို့ပါသွားတယ်။ ကာမတော့ကုသိုလ်လေးမဟုတ်ဘူးအကုသိုလ်လေးမဟုတ်ဘူးဒီတိုင်းကုသိုလ်လေးမဟုတ်အကုသိုလ်လေးမဟုတ်ဘူးဒီတိုင်းမြေယုံမြတ်ကြာယုံမြတ်အဲ့လိုဆိုရင်လည်းပဲနောက်မှလည်းအဲ့ဒီနာခန္ဓာတွေတော့ပါတယ်နာခန္ဓာတွေတော့ပါတယ်ဝိတ္တဝိဇ္ဇာတွေတော့ပါတယ်သို့တော်လေးပဲသူကမြေယုံမြတ်တဲ့တဲ့သူကအဲ့ဒီကမှရှေ့ကိုတိုးရင်တော့အဲ့ဒါဖြစ်မယ်မြေယုံမြတ်တဲ့တဲ့ကမဖြစ်သေးဘူး အဲ့ဒါကိုဒီဘက်ကအတွေးကလေးကထပ်တွေးပြီးတော့လုပ်ရင်တော့ဖြစ်တယ်။ဒါကြောင့်တခါတခါမှာမြင်တိုင်းလေးကုသိုလ်ဖြစ်တာမဟုတ်ဘူး။မြင်တိုင်းလေးအကုသိုလ်ဖြစ်တာမဟုတ်ဘူး။ကုသိုလ်လေးမဟုတ်အကုသိုလ်လေးမဟုတ်တဲ့ဒီအနေထားပေါ့။သို့တော်နာခန္ဓာ၄ပါးလုံးတော့ပါတယ်။ဒီအနေထားဖြစ်တယ်။မြေယုံမြကြာယုံမြအဲ့ဒါကိုအဗျာကတ္တလို့ပြောတယ်။ ယောဂီတော်ပဋ္ဌံကုသလတ္တဗိညာဝါရဟောထားရင်တွေ့လိမ့်မယ်အဗျာကုသလောဓမ္မောအကုသလောဓမ္မောအဗျာကတောဓမ္မောကုသလောဓမ္မောလို့ဖတ်လိုက်တာနဲ့ခုနကဒီဓမ္မတွေအကုန်လုံးပါသွားတယ်ဟောကရောက်တဲ့ခါကျတော့ကုသလောဓမ္မောလောက်ပဲပြောတော့မှာအခုတော့တပါးရှင်းတစ်လုံးရှင်းမပြောတော့ ဒါကြောင့်ပဋ္ဌာန်းကတော့မရောက်ခင်မှာဒီဓမ္မတွေကိုအရင်ဆုံးသင်ပေးလိုက်ရတာအဲ့ဒါကိုဘုန်းဘုရားတို့ဓမ္မသင်္ကနီကျင်းပေါ့ဓမ္မသင်္ကနီတကြံလုံးဒီဘာလဲလို့ပြည့်ရင်ဒီအဘိဓမ္မာဒီမှာပါတယ်စိတ်စေတသိက်ယုတ်ဒီတရားတွေပဲအဘိဓမ္မာကသင်္ခါသင်္ကြန်သင်္တိလေးဒီမှာပါတယ်အနေထားဒီ ဘုံတော်ဓမ္မသက္ကနီကျမ်းကနေထောက်လို့ပြီးတော့မှပြင်ဆင်ထားတာဒါဆိုရင်ဘုံတော်ကစိတ်ကလေးကိုပဲကောင်းတဲ့ဖက်တော့လက်အောင်တတိထားရမယ်လက်ပြီးဆိုတာနဲ့ဒီနောက်ကကောင်းတဲ့ဖန်သာဝရဏသင်ညာအာဝိတဝိဇာရဓာရီနောက်ကတခါလေးလိုက်လာပြီးတော့ ကုသိုလ်စိတ်ဆိုရင်ကောင်းတဲ့ကောင်းအကုသိုလ်စိတ်ဆိုရင်လည်းမကောင်းတဲ့မကောင်းအောင်အဲ့ဒါတွန်းပို့ပေးနေတတ်တယ်ဒါကြောင့်သတိထားပြီးတော့ဘုံတော်စင်ကျင်သုံးတတ်ရမယ်စိတ်ကလေးကကောင်းတဲ့ကောင်းပဲထားမယ်နည်းနည်းလေးမကောင်းတဲ့ဖက်သွအသာကလေးရောက်သွားတာနဲ့နောက်ကတွန်းပို့ပေးလိုက်တဲ့ကောင်းတွေကများကြီးတွန်းပို့ပေးလိုက်တဲ့ကောင်းတွေများကြီးကုသိုလ်ဆိုရင်လည်းတွန်းပို့ပေးလိုက်တဲ့ကောင်းတွ
อาจารย์กุฎโธเผ่มาไปสิกกะลีก็เมียนๆทันอกุฎโธเผ่มามะทันนี่อกุฎโธโซราโลจินตัดแม่ยินอกุฎโธเวนอกปิรสิกกะลีตะคุกุอายุตะคุกุบ่มาสิกกะลีไม่ชั้นมีหน่ายผิดนี่ยินสิกไม่ชั้นตาผิดนี่ยินเลยอกุฎโธเวสิกไม่ชั้นตาวุโซราอกุฎโธเว อกุโธภิญนอกกองเนี่ยผิณีวี33ลงมา33โยม33รอบโตดีสิกกะเลติก็ยกิโรก็ผิณีจาลิเมโทตะภิญโตละสิกโกบ้านรอบโตเอ็นอาสุฤกยกิโรโกดีอายุก็บ่พอနိုင်အောင်ผิณีจาลิเมถ้าจังปุถุกะเลဖြစ်พออด้วยโกเวด้วยบาอกุโธဖြစ်พออด้วยโกไม่ด้วยบาเนตะคาตะคาโรดีโลเวอะอภยากตะโซเร ဘာရင်လို့မဟုတ်တဲ့စိတ်ကလေးတွေထွက်နေလိမ့်မယ်ပေါ်နေလိမ့်မယ်အဲ့ဒါကတော့ပိဿမရှိဘူးအထူးသဖြင့်တော့ကုသိုလ်ဘက်သို့အာယုံကလေးရောက်ပဲတွေးရမယ်အကုသိုလ်ဘက်သို့ရောက်သွားရင်မတွေးဘူးနောက်ကအကောင်တွေကအများကြီးဝမ်းဖိလိုက်ကြတာတော်ယုံတာယုံဒီအကုသိုလ်အာယုံကပြန်ထနိုင်ဖို့ဆိုတာခေရင်သွားတယ်ကုသိုလ်အာယုံကိုတွေးမြင်လေကုသိုလ်ကောင်းတဲ့ကောင်တက်တဲ့တက်တက်သွားတာ ถ้าอย่างกุฎโลธรรมโมဖြစ်ဖို့อกุฎโลธรรมโมမဖြစ်ဖို့อภยากตกะတော့သူ့ဟာသူဖြစ်ရှင်ဖြစ်မဖြစ်ရှင်ดีဘုံတော့조사ရမယ်အဲ့ဒီတော့လည်းပဲ조사ပွားများအားထောက်နိုင်ကြပါစေကုန်တည်း Mamma, she'll be doing some bumps. She'll be doing some bumps. She'll be doing some bumps.